အားလုံးပဲမင်္ဂလာပါ Permit Step H ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာလည်းကျွန်တော်ကဒေါက်တာဆိုတန်ရေးသားထားတဲ့ Literature with a Small L ဆိုတဲ့စာအုပ်တွေကဇာတ်လမ်းတို့လေးတစ်ခုကိုဖတ်ပြပေးမှာဖြစ်ပါတယ်ဇာတ်လမ်းလေးရဲ့ခေါင်းလေးကတော့ယနေ့ဖတ်စရာလို့အမည်ပေးထားပါတယ်ဆိုတော့ original text ကတော့ဒီ English text golden code ကနေပြီးတော့ယူထားရလို့သိရတယ်ပေါ့နော်ဆိုတော့ဒီဇက်လန်ရဲ့အစာကဘယ်လိုဖြစ်လဲဆိုတော့အမျိုးသမီးတူကလမ်းဘေးဈေးတဲ့တရားကိုချက်ဥတွေဘယ်ဈေးလဲလို့မေးတယ်အဲ့မှာဈေးရောက်တဲ့အဖိုးကတစ်လုံး50 cent လို့ဖြေပါတယ်တဲ့50 cent ဆိုတာတကယ်တော့$ရဲ့တစ်ဝက်ပေါ့နော်အဲဆိုတော့$မှာဆိုလို့ရှိရင်100 cent ပါတယ်ပေါ့လေအမျိုးသမီးကကျမ$နဲ့ကျပ်ဥ6လုံးယူမယ်မရရင်တွားမယ်လို့ပြောတယ်တဲ့အဲ့ချိန်မှာဈေးရောက်တဲ့အဖိုးကလူကြီးတဲ့ဈေးနဲ့တာဝယ်ပါနော်ဈေးဥပမလို့ပါဒီနေ့ကျပ်ဥတစ်လုံးကမရောင်းရသေးပါဘူးဈေးပိုးလေးလိုနေလို့ပါလို့ပြန်ဖြေပါတယ်တဲ့အဲ့မှာအမျိုးသမီးကကျပ်ဥကိုရော့ဈေးနဲ့ဝယ်ပြီးတော့သူနိုင်တယ်ဆိုတဲ့စိတ်နဲ့ထပ်သွားတယ်ကော့လေးထပ်သွားတယ်ပေါ့ဗျာသူကအဲ့အမျိုးသမီးကသူ့ရဲ့စိတ်ခံကားလေးကိုဝင်ပြီးတော့သူ့တငယ်ချင်းနဲ့အတူစိတ်ခံစားတော့ဆိုင်ကြီးကိုတွားခဲ့ပါတယ်သူနဲ့သူ့တငယ်ချင်းစားချင်တာတွေကိုမစားကြတယ်နည်းနည်းလေးသာစားပြီးတော့သူတို့မှထားတဲ့အစားအစာတွေကိုအများကြီးချန်ထားခဲ့ကြတယ်တဲ့ချတဲ့ငွေရှင်တော့$150ကျတယ်တဲ့သူတို့က$900ပေးပြီးတော့ပုံငွေကိုပေါက်ဆူယူလိုက်ပါလို့စိတ်ခံစားတော့ဆိုင်ပိုင်ရှင်ကိုပြောပါတယ်ဒီအဖြစ်ကလေးကိုကြည့်မယ်ဆိုရင်စိတ်ခံစားတော့ဆိုင်ပိုင်ရှင်အတွက်တာမန်လို့ထင်ရပါမယ်ကျုပ်ရောင်းတဲ့သူအတွက်ကတော့အတော်မတရားတာပဲမေးစရာရှိလာတာကလူတွေကနံပါတ်တဲ့သူထံမှာဈေးဝယ်တဲ့အခါမှာကို့မှာအာဏာရှိကြောင်းဘာလို့အမြဲပြချင်ကြတာလဲကိုပေးကမ်းဖို့မလိုအပ်တဲ့သူတွေကိုဘာကြောင့်ရက်ရောစွာပေးချင်ကြတာလဲဖခင်တယောက်ကပစ္စည်းတွေကိုမလိုအပ်ပေမဲ့ဆင်းရဲတဲ့သူတွေစီကဈေးအကြီးကြီးပေးဝယ်တယ်လို့တခါကတနေရာမှာဖတ်ဖူးတယ်ရဖယံခါသူကဈေးရောင်းသူတွေကိုပို့ပြီးပေးလေးရှိတယ်အဲ့မှာသူကလေးကအံ့ဩကြတာပေါ့တနေ့မှာကလေးကဘာလို့ဒီလိုလောက်တာလဲဖေလို့မေးတော့အဖေဒါဟာဂုံတိတ်ခါနဲ့ထုတ်ပို့ထားတဲ့အလူဒါနာပဲလို့ပြန်ဖြေပါတယ်ကျေးဇူးများတင်ပါတယ်အတွေးစာလေးတစ်ခုရရှိသွားမယ်လို့ယုံကြည်ပါတယ်ဒါရတော့နေ့လေးပိုင်ဆိုင်ကြပါစေမေးစရာရှိလာတာကလူတွေကနံပါတ်တဲ့သူထံမှာဈေးဝယ်တဲ့အခါမှာကို့မှာအာဏာရှိကြောင်းဘာလို့အမြဲပြချင်ကြတာလဲကိုပေးကမ်းဖို့မလိုအပ်တဲ့သူတွေကိုဘာကြောင့်ရက်ရောစွာပေးချင်ကြတာလဲဖခင်တယောက်ကပစ္စည်းတွေကိုမလိုအပ်ပေမဲ့ဆင်းရဲတဲ့သူတွေစီကဈေးအကြီးကြီးပေးဝယ်တယ်လို့တခါကတနေရာမှာဖတ်ဖူးတယ်ရဖယံခါသူကဈေးရောင်းသူတွေကိုပို့ပြီးပေးလေးရှိတယ်အဲ့မှာသူကလေးကအံ့ဩကြတာပေါ့တနေ့မှာကလေးကဘာလို့ဒီလိုလောက်တာလဲဖေလို့မေးတော့အဖေဒါဟာဂုံတိတ်ခါနဲ့ထုတ်ပို့ထားတဲ့အလူဒါနာပဲလို့ပြန်ဖြေပါတယ်ကျေးဇူးများတင်ပါတယ်အတွေးစာလေးတစ်ခုရရှိသွားမယ်လို့ယုံကြည်ပါတယ်ဒါရတော့နေ့လေးပိုင်ဆိုင်ကြပါစေ